分かないから ဇနိယပုစိတ္တပါရှုခုချင်းတိယမြလို့ချင်းတိယယုတိပြချင်းနေတိယငါထက်ကုံသောဘုရားဆသရှိသောရတနာမြတ်သုံးပါးနှင့်တကဝါဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောအဂ္ဂမဟာပန္တိတ္တမုဂ္ဂိုလ်ဆရာတော်ဘုရားကြီးညံတော်အာယိမန်း၍ ရှိခိုးဘုရားဖူးမြော်မလျော်ကြတော့ချင်ရသောဘုဇ္ဇဝန္တတက္ကိသပဏာမအာရဝကုတုကံစေတနာတတ္တပညာဝရိယတို့ကြောင့်မိမိတို့အလိုရှိရာတောင့်တအပ်သောမောဟယာမနာယာမတေယအမျက်နေသောနိဗ္ဗာန်သို့လကောင်ဒုက္ခခတိကင်းခြင်းရာဖြစ်သောနိဗ္ဗာန်သို့လကောင် တထောင်ငါးရာကိလေသာတို့ဤချုပ်ရငြိမ်းရာတိမ့်ရာဖြစ်သောနိဗ္ဗာန်သို့ရောက်။မိမိတို့ကျूဇာစေပွားများစေအာထုံစေဖြစ်သောဒါနသီလသမထအဝိပတနာဉဏ်တည်။လျင်မြန်စွာမြညာတို့စေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်ကြသည်ဖြစ်ကြစေ။ ဟံတ uh, ံတိသာမတိတိတရနေနသဟအတင်္ဂသံပနာကတံဥပောတ္ထသီလံဓမ္မံရာစာမိအနုကဟံကတဝါသီလံဒေထမေဗန္တေဒုတိယံပိ တတိယံပိခန္တံတိတိတရနေနတဟအထင်္ဂသမ္မနာကတံဥပောတထတိလံဓမ္မံယာစာမိအနုကဟံကတဝါတိလံတိထမေပံတိ ယမဟဝတမိတဝတိထနမတတဘဂဝတ္တအရဟတ္တသမ္မာသဗုဒ္ဓတ။ bodan tarnan kiami daman taranan kiami tangan tarnan iami dutiapi bodan tarnan kisami dutiapi daman tarnan gisami Tu diambil Danggandera Nagasami. Tu diambil Bodandera Nagasami. Tu diambil Dhamandera Nagasami. Tu diambil Danggandera Nagasami. တိနရဏံသမဏံ ಪರಿ ဗုံန။ပါဏာတိပါတဝေရမဏေတိက္ခာပ္ပဇံသမာဓိယာမိ။ပါဏာတိပါတဝေရမဏေတိက္ခာပ္ပဇံသမာဓိယာမိ။အဒိနာဒဏဝေရမဏေတိက္ခာပ္ပဇံသမာဓိယာမိ။ အဗျမစရိယဝေရမဏေတေက္ခပဒံသမာဓိယာမိမုသဝါဒဝေရမဏေတေက္ခပဒံသမာဓိယာမိ ตุรเมระยะเมสสปมาทธธนเวระมณีตักขปะรังตมาริยามิตุรเมระยะปิสสะมาทธธนาวุเธกขปะรังตมาริยามิเวกาละโพชณเวระมณีตักขปะรังตมาริยามิเวกาละโพชณเวกามิตักขปะรังตมาริยามินิสสังกีตัง ဝါရိတဝိတုကဒါတနာမလာကန္တာဝိလေပနာဒါရနာမန္တနာဝိဘုဒနာဒါနာဝေရမနေတိုက်ခာပရံသမာဓိယာမိ ဩသာတယနာမဟာတယနာဝေရမဏိတိခါပရဟံသမာတိယာမိဩသာတယနာမဟာတယနာဝေရမဏိတိခါပရဟံသမာတိယာမိဇေဝိတံဇေဝိတံစဇ္ဇမနောပိတိခါပရဟံနာစဇာမိနာစဇာမိဣဒံမေပေါဉ္ဉံ အတဝေခယံဝဟံဟောတုဝဟံဟောတုဣဒံပုံညဘာကံဣဒံပုံညဘာကံသဗ္ဗတတ္ထာနံသဗ္ဗတတ္ထာနံေဒီမေဒီမတွင်တရနေနတဟအထင်ကသံပါဏကတံဥပောတ္ထံပရမတ္တသီလံတမန်တရုကံကတောဝအပမတိနတမတိတ္ထာ ไกลในในแลปริกานอยู่ในรามุขกเนติลาเป็นหอกจาตวาบาระดังจอมรู้ปริกานมาอยู่ดาเวเตยดาชอกเวสัทไทออเอตัลลังกัอปุสิตตวะอุสงกายันปณิฏฐายปริมุขังตัตเตยอุปทัปปิตวะสรเออตัย ဝင်လေလေးကိုမမန်ကလေးရှူထွက်လေလေးကိုမမန်လေးရှက်လုံမရှူနဲ့ဗျံမမြန်းနဲ့ရှာမရှူနဲ့မမန်လေးရှူမမန်လေးရှက်ဝင်လေလေးဝင်းလိုက်ရင်လည်းအော်ဒါဝင်လေးပါလားလို့ဒီပေးလိုက်ထွက်လေလေးထွက်သွားရင်လည်းဩဒါထွက်လေးပါလားလို့ဒီပေးလိုက် ရှေ့ဥစားတော်ပြေဝင်လေတိထွက်လေတိนี่ပဲหลุเปนนี่วะဝင်လေဝင်တိုင်းติထွက်လေထတိုင်းติအဲ့လောက်ကလေးသိရင်တမထာပဲရှိသေးတယ်နောက်တစ်ဆင့်2အလုံးတည်ပြီးသားလေစရာလဲရုပ်တရားนาทิบยานาทิบยาရုပ်တရားရုပ်တစ်ခုပေါင်းဆက်လိုက်တော့นาทิบยาမှာဝင်လေလေဝင်တိုင်း2ဝင်တဲ့ဘော်လေးတွေ့လိမ့်မယ်ဝေဒနာရှိမဲ့ယောဂီများကြတော့ ဥပ္ပခံတဟဂတံဂာနဝิญဉဏ် ਨ လို့ပါဠိကံပြ။ဒါကောပဲယောဂီတို့လူထ ाना နဲ့ဆိုရိုးစောင်းတဲ့မှာဂျာနော်။ဥပ္ပခံဝေဒနာနှာခေါအမှာပေါ်တည်လို့ဒီလိုတစ်ပဲပါပါတယ်။အဲ့တော့ဝေဒနာရှုမဲ့ယောဂီကရောရှုလိုက်တဲ့အချိန်မှာဥပ္ပခံဝေဒနာလေ။ဗာပြေလို့ဥပ္ပခံဝေဒနာလို့ပြောတာလုံးလို့မင်းတော့ရှူနေတဲ့သဘောလေးရှိုက်နေတဲ့သဘောလေးဟာနာမှုထုံမှုခြင်းမှုကပ်မှုခဲမှုအမှုဆိုတဲ့ဒုက္ခဝေဒနာမှလည်းကင်းနေတယ်။ ဒါကရှုသက်ဆိုင်ဆိုင်ကလေးသဘောတရားလေးဟာခန္ဓာကိုယ်မှာခြမ်းသာတုခ္ခပေါ်တဲ့ပုံစံမျိုးလေးလည်းမဟုတ်ဘူး။အိစက်ညံ့ညောတဲ့အရာဝတ္ထုနဲ့တွေ့ထိခြင်းမျိုးလည်းမဟုတ်ဘူး။ယတာခြုံမင်တာလေးတို့လျှာပေါ်မှာတင်လိုက်တဲ့သဘောတရားမျိုးလည်းမဟုတ်ဘူး။သုရဒါကခြမ်းသာလည်းမဟုတ်ဘူးလို့ပြောတာ။နာကျင်ထုံကျင်ကိုက်ခဲနေတဲ့ဆင်းရဲတာလည်းမဟုတ်ဘူးလေ။အဲ့ဒါကိုအဒုက္ခမတုခ္ခလို့စာလို့တုံးတယ်။အဒုက္ခဆင်းရဲတာလည်းမဟုတ်ဘူး။မတုခ္ခ ချမ်းသာလည်းမဟုတ်ဘူးလေဒါကောကအတုက္ကမတုခဝေဒနာအဲ့ဒါကိုပြောလို့စာလုံးသုံးရတော့ဥပ္ပခလို့တလို့သုံးပါလေအဲ့ဒါဥပ္ပခဝေဒနာဆိုတာဒါပဲယောဂီတရိဌဝရိယဆိုင်ပညာလည်းကြည်အဲ့ဒါဥပ္ပခဝေဒနာဒါပြင်ရှုက္ခမြတ်တံဥပ္ပခဝေဒနာရှိုက်က္ခမြတ်တံဥပ္ပခဝေဒနာတရိဌပါယောဂီရှုက္ခမြတ်တံဥပ္ပခဝေဒနာ ဆိုင်က ्ञ्ञ မတ္တံဥပခံဝေဒနာပါဠိတော်ကပြောပြတယ်ရှုဥစွာဝေဒနာတုဝိ हेर တိဝေဒနာကိုဝေဒနာမှန်သိအောင်ရင်လောပါကွာဘာညာဝေဒနာရှုမှတ်ရ ോഗ്യ ာဝေဒနာမှန်အရင်သိဖို့လိုတယ်အဲယောဂရဘုရားခန္ဓာကိုယ်ထဲမှာဖြစ်နိုင်တဲ့ဝေဒနာပေါ်နိုင်တဲ့ဝေဒနာ၁၂မျိုးရှိတယ်အဲ့ဒီ၁၂မျိုးကဘာလဲဆိုလို့ရှိရင်ယောဂရမြင်က ्ञ्ञ မတ္တံဥပခံဝေဒနာဈာက ्ञ्ञ्ञ မတ္တံဥပခံဝေဒနာ မွေးကံနာကံရှုကံစိတ်ကံမြတ်တံဥပက္ခဝေဒနာလျာဘောမှာစာစာကံမြတ်တံဥပက္ခဝေဒနာလို့ဒါဝေဒနာ၄မျိုးဒါကပဲဆိုရိုးတဲ့မှကြတော့ဥပက္ခဝေဒနာမျိုးလုံးမှာပေါ်သည်ဥပက္ခဝေဒနာနာမမှာပေါ်သည်ဥပက္ခဝေဒနာနှကောင်းမှာပေါ်သည်ဥပက္ခဝေဒနာလျာမှာပေါ်သည်ဒီမျိုးယောဂုတုနားလဲအောင်ကိုသိချာမြန်မာလိုတိကျတဲ့နာမည်ပြေးထားတာ ဝေဒနာရှုမဲ့ယောဂီကနာမထုံမ၊ခြင်းမ၊ kait မ၊ဝေဒနာတမျိုးနဲ့လုံမနေနဲ့ဝေဒနာကဟိုတဘောတူရာပေါင်းစုလိုက်ရင်တော့အကျဉ်းအစုံချုပ်ရင်တော့၃မျိုးပေါ့အလတ်စားဆိုရင်၅မျိုးပေါ့ဒါလေးသတိထားပေးဟိုတူယောဂီတော်တော်များများနာမထုံမ၊ခြင်းမ၊ kait မ၊ဝေဒနာလို့လုလုကျန်တော်ကြတဲ့ဝေဒနာတော့မတိကြအောင်မတိတော့မောဟပဲ ကလမ််။သမျာသက်သမာ ma eka gaမာ Ma eka Suမာ Ma oeka gaမာ Mata oeka Suမာ ma oka။ ဆိုင်ကံမြတ်တံဥပက္ခဝရဏပဋိဌာဝရိယဆိုင်ပညာနဲ့ကြည်မှန်မှန်လေးရှိူမှန်မှန်လေးရှင်းအဲ့တော့ဝရဏကိုဝရဏအတူဝီရဒိဝရဏဝရဏလွသိနေသမထားပဲသမထားသမထားတော့ဝိပဒနာနေ့တိုင်းခွဲပြနေတယ်ဝရဏဝရဏမန်းသိသမထားဆုရသာကတော့နာနမန်းသိသမထားအောက်အောင်မန်းသိသမထားရှူရှူမန်းသိသမထားရှိုက်ရှိုက်မန်းသိသမထား ဝန္နဝန္နမန်တိတမထဝန္တာဝန္တာမန်တိနင်းတမထပောယံခန္ဓာတိတာတိတမထအဲ့ဒါပောယံခန္ဓာတိတဲ့တမထကိုပောယံခန္ဓာတိယုံတဲ့ဝိပဿနာလို့လုပ်နေရင်ရှစ်တူးစရာအချက်ကမရှိတော့ဒါကြောင့်မလို့လဲပဲအချိန်တွေကြာပြီးတော့မှလုပ်ငန်းကမအောင်မြင်မဲနဲ့ပုဒါကိုမပုံစံမတက်စေကိုယ်စလုံးပေါပြပြီးမှဖွင့်မဲတောက်ပြီးမှခင်းမရဖြစ်ကြရတာဘာကြောင့်လဲလို့မေးကိုယ်လုပ်တဲ့အလုပ်အကြောင်းကိုယ်ကောင်းကောင်းမသိလို့သာမှတ် 그래서뻔한ขณะ띠다띠어핏고띠다모담타다슈가먀맛딱업카웨레나솨가먀맛딱업카웨레나다들리다미바어슈롱가업카웨레나လေ슈လုပ်ပြီးတော့업카웨레나လေမရှိတော့အောင်솨က먀맛딱က업카웨레나လေ솨လုပ်ပြီးတော့မရှိတော့အောင်다ရှင်းရှင်းကလေးရောက်လို့တဲ့ကြောင့်စိတ်내ဝေဒနာ띠ဖြစ်တူပြဲ့တူတဲ့အဘိဓမ္မာကလည်းဆိုထားတယ် เอกุปปาทาเอกันตระเอกันเนตยะเอกะวุทธุกาโหลติเตจาจาဘုန်းကြီးတို့ပါဠိကံလဲအပိဓမ္မာပါဠိမာတရားပြတယ်အဲ့တော့စိတ်နဲ့ရုပ်စိတ်နဲ့ဝေဒနာသည်ဖြစ်တူပြက်တူတဲ့ဒီသမတမစိတ်နဲ့ဝေဒနာသည်ဖြစ်တူပြက်တူတဲ့ဒါကြောင့်စိတ်ရဲ့ဖြစ်ပြက်ကိုတွေးရင်ဝေဒနာရဲ့ဖြစ်ပြက်ကိုလည်းတွေးပြီးလို့သာမှတ်လိုက်တော့သိကျေစုမြားတဲ့တရားမှာရှု Gamma မြတ်တာဥပ္ပခံဝေဒနာလေ ရှုလို့လည်းပြီးသွားရောအဲ့ဒီဝေဒနာလေးမရှိတော့ဘူး။ရှိုက်ကမြတ်တ္တဥပ္ပကဝေဒနာလေးရှဲလို့လည်းပြီးသွားရောမရှိတော့ဘူး။ဒါပြင်စိတ်တို့ရုပ်တို့ဝေဒနာတို့တင်ညာတို့သင်္ခါရတို့ဝิญဉ်တို့ခန္ဓာ၅ပါးအချင်းချုံယောက်နာ၅ပါးဆိုတာကဝေဒနာဆိုတာလည်းရှုเสียရမလို့တိစေရ။ရုပ်ဆိုတာလည်းရှုစရာမဟုတ်ဘူးတိစေရ။ခန္ဓာ၅ပါးလုံးကိုအမြဲတမ်းမှမှန်တယ်냐ရှုစရာမဟုတ်တိစေရ။ဒါပြင်တိစေရကိုတိရင်သမထတယ် ရှ <ion> ုဇရာကိုရှုနိုင်မှုတော့လူတွေ။ဒါကဝေဒနာဆိုတော့ဝေဒနာရဲ့စီပြောနာတိเสียရမလို့တိအောင်လို့ပြောနေတာ။ဒါကြတဲ့ယောဂီတို့ပုံလိုမြင်ရမှာကဖြစ်ပြက်ကလေး။ဝေဒနာရှုလို့ဝေဒနာကိုတွေးရမှာမဟုတ်ဘူးဝေဒနာရဲ့ဖြစ်ပြက်ကိုတွေးရမှာ။စိတ်ရှုလို့စိတ်တွေးရမှာမဟုတ်ဘူးစိတ်ရဲ့ဖြစ်ပြက်ကိုတွေးရမှာ။ရုပ်ရှုလို့ရုပ်ကိုတွေးရမှာမဟုတ်ဘူးရုပ်ရဲ့ဖြစ်ပြက်ကိုတွေးရမှာ။ဖြစ်ပြက်ကိုတွေးမှသာလေတရားလမ်းကြောင်းအမှန်ပေါ်ရောက်တယ်လို့ဆိုဖြစ်။ ပဋိဌာဝရိယဆိုင်ပညာနဲ့ကြည်လုံမရှုနဲ့ဗျာမမများနဲ့ရှာမရှုနဲ့စာနာမဆောင်းနဲ့ရှုကံမြတ်တဥပ္ပခာဝေဒနာလေးရှုရလဲပြီးသွားရောအဲ့ဥပ္ပခာဝေဒနာလေးမရှိတာရုတ်တိတ်လိမ့်မယ်ပြည့်ရင်ပြီးရောလားမဟုတ်ဘူးလေယောဂီရှိုက်မှုလေးအစမ်းတို့လေအဲ့ရှိုက်မှုနဲ့အတူတူက ဥပက္ခဝေဒနာလေးပေါ်အောင်ဒါရှိုက်ကမြန်မာတာဥပက္ခဝေဒနာလေးပဲအဲ့တော့အော်ဒါဥပက္ခဝေဒနာပါလားလို့ရှိုက်နေတော့သိနေရေတမထရှိုက်လို့လက်ပြသွားရေဥပက္ခဝေဒနာလေးမရှိတော့ဒါကြောင့်ယောကိတို့ကာယ ानु ပတ္တနာတို့ကတော့ထိတိယုံနာဓမ္မကိုအဓိကနားလည်အောင်ပြောပြတယ်ထိမှုတိမှုနှွေးမှုတိမှုအိမှုတိမှုဒါတို့ကိုအဓိကထားပြောတယ်စိတ်တံနုပတ္တနာကြာတော့တိုးတာထိတာနှွေးတာအိတာတွေမ lain ရေ စိတ်ကရ no oh ှင oh ် oh so yes, းစ so ိတ so ်က right. ိုနောက်စိတ်နဲ့တွေ့ရင်တော့ပြီရှင်းစိတ်ကလေးရှူရင်အောင်ရှူစိတ်ကလေးပါလားရှင်းစိတ်ကိုနောက်စိတ်နဲ့တွေ့ရင်တမထရှူလို့လက်ပြီးသားရရှူစိတ်ကလေးမရှိတော့ဘူးအော်မရှိတော့မှလားလို့တွေ့ရှင်းစိတ်ကလေးမရှိတဲ့ပြတ်သွားတာကိုနောက်စိတ်ကလေးနဲ့တွေ့လိုက်ရင်ဝိပဿနာပဲဒါတမထအမြင်နဲ့ဝိပဿနာအမြင်ဒါလို꿰တယ်ပေါ်ရခန္ဓာသိတာသိတမထပေါ်ရခန္ဓာမရှိတဲ့အပြတ်ကလေးကိုမြင်လိုက်တာဒီဝိပဿနာပေါ်ရဝေဒနာကိုတွေ့နေရင်တမထ အောရဝေဒနာလေးရပြတ်သွားတာလိုတွေးလိုက်မှတာလေဝိပဒနာ။ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ပြောပြတယ်လေ။တတောဘိက္ခုဝိဘိက္ခုဝိဟရိယသမ္ပဇာနာကာရီအယံဝအမှကံအနုတာတနိ။ဒါဘုရားဆုံးမပေးတာ။တတောဘိက္ခုဝိဘိက္ခုဝိဟရိယသမ္ပဇာနာကာရီအယံဝအမှကံအနုတာတနိ။သတိထားပါ။တတွန်တတိရှိတိဖြစ်၍သမ္ပဇာနာကာရီပညာဉ္စအစဉ်ရှင်ရှိတိဖြစ်၍ ဝိဟာရရနေရင်စမ်းမှာကွာဒါပေမဲ့တတွန်တတိရှိတိပြေပဲတတိဒါလို့ပြောလိုက်တာဒါကြောင့်ဝေဒနာပေါ်တိုင်းပေါ်တိုင်းသိအောင်လုပ်ပေးတွေ့ဆုကံမြတ်တာဥပ္ပခဝေဒနာဆိုက်ကံမြတ်တာဥပ္ပခဝေဒနာနှောက်ကလည်းလက်သိပေးဩတာဥပ္ပခဝေဒနာပါလားရှုလို့လက်ပြီးသွားရအောင်အဲ့ဒီဥပ္ပခဝေဒနာလေမရှိတော့အောင်မရှိတော့ကိုတွေ့လိုက်မှတာနေဝိပဒနာတတိတံဝရိယဆိုင် ညာလည်းကြိလုံမရှိနဲ့ပြာမများနဲ့ရှာမရှိနဲ့ရှုကံများမတန်ဥပ္ပခဝေဒနာရှုလည်းပြီးသွားအဲ့ဒီရှုတဲ့ဥပ္ပခဝေဒနာလည်းမရှိတော့တာကိုအပြတ်လို့ပြောတာပဲဝေဒနာတုဝိရတိဝေဒနာပြီးတာမှဝေဒနာအပြတ်ကိုတည်ရမှာဒါကြောင့်တမုရိယဓမ္မနုပတိပါဝေဒနာတုဝိရတိဝေယဓမ္မနုပတိပါဝေဒနာတုဝိရတိ ပါဠိတော်ရက်တဲ့နော်အမှန်တိုင်းပဲပါဠိတော်ကြီးအစီတိုင်းလောက်ပါအဲ့တော့ပါဠိတော်ကပြောလို့အမှန်ပြီလို့လဲတစ်ထချက်ပြောတာပြောလို့မဟုတ်ဘူးအဲ့တော့ဘုရားဟောတဲ့ပါဠိတော်ဘုရားဟောတဲ့ကုခန္ဓာချင်းနဲ့ကဲမကဲကိုပြန်ချိန်ဘုရားကလည်းအဲ့ဒါပြောတာပဲကိတ္တမုတ်တိသုတ္တမှာငါပြောတဲ့အတိုင်းလည်းမင်းတို့မယုံနဲ့꽈တယ်ခန္ဓာပြောတာကိုယုံတယ်ဒါကြောင့်ဘုန်းကြီးပြောတာလည်းမယုံနဲ့ရုပ်ကိတ္တခန္ဓာပြတာယုံဟုတ်မဟုတ်တာစမ်းစစ်အဲ့ဒါမှကိုယ်ပိုင်ဉာဏ်ရမှာသူများမဆက်လမ်းမဆုံးစင် သူမ <yy> um ြတ်ကဘာလို့ဆိုတာနဲ့ခန္ဓာကဘာပြောလဲဆိုတာစောင့်ကြည့်။သူမြတ်လွတ်တာနဲ့ရှောင်းသူမြတ်ခန္ဓာလိုက်လွတ်နေရရင်သူမြတ်မဆက်လမ်းဆုံနေရင်တိုင်ကျွန်စိတ်မပြောက်တာ။ခန္ဓာပြောတာကြည့်လိုက်လို့ကိုယ်လမ်းကြောင်းကိုဖြအောင်ရှောက်တယ်ရင်တခင်စိတ်ကလေးပေါ်လာတာတဲ့။ဒါကြောင့်ခြေတို့ချင်းမကိုဆူလို့ပြပြောတာဆရာမရှိတပည့်မရှိအောင်ကျင့်ရမယ်တဲ့။သူမြတ်မဆက်လမ်းမဆုံတဲ့ဆိုတာအတိတ်ပဲဦးပြောတာ။သူမြတ်မဆက်လမ်းမဆုံအောင်လို့ကိုပိုင်ညာရဖို့လို့တဲ့။ကိုပိုင်ညာရဖို့ကလည်း ဒီမှာအတန်လေးပြောနေတဲ့ဟာကိုစောင့်မှကြည့်ကြလိုက်။ပြဋိဌာန်းပါ။ဝိရိယဆိုင်ပါ။ပညာနဲ့ကြည့်။ပဋိဌာန်းဝိရိယဆိုင်ပညာနဲ့ကြည့်။ရှုကံမြတ်တဥပ္ပခာဝေဒနာနဲ့ရှုလို့ပြီးသွားတာမရှိတော့ဘူး။စိတ်ကံမြတ်တဥပ္ပခာဝေဒနာနဲ့ဆက်လို့ပြီးသွားတာမရှိတော့ဘူး။ဘာဖြစ်လို့ရှုကံမြတ်တဥပ္ပခာဝေဒနာလို့ပြောတာလဲ။ရှုနေတဲ့ကနာမှုထုံမှုခြင်းမှု kait မှုဆိုတဲ့ နာတိပြမှာနာတဲ့သဘော၊ကျင်းတဲ့သဘော၊ကြိုက်တဲ့သဘော၊ခဲ့တဲ့သဘော၊နားတဲ့သဘောဝိနေတဲ့အတူတူကဒီသဘောတွေမပေါ်ဘူးနာတိပြမှာမပေါ်ဘူးဒါကြောင့်အတုခချမ်းသာလည်းမဟုတ်ဘူးအမတုခစိဉ္ဇရလည်းမဟုတ်ဘူးစိဉ္ဇရလည်းမဟုတ်ဘူးချမ်းသာလည်းမဟုတ်ဘူးအတုခမတုခတဲ့ဒါကြောင့်သူ့ကိုစိဉ္ဇရချမ်းသာအလင်အလတ်ကပေါ်လာလို့သူ့ကိုဥပက္ခလို့ခေါ်တာပြဋိဌာန်ဒါရှုကံမြတ်တလည်းဥပက္ခလည်းရှုလို့ပြီးသွားတော့မရှိတော့ဘူး ဟုတ်မဟုတ်အသားလေးစောင့်ကြည့်ဥပက္ခလေးမြဲနေရေဘုန်းကြီးပြောတာလွဲတယ်ဗောဗျာဥပက္ခလေးဟုတ်တယ်ရှူပြီးတာနဲ့ပြက်သွားတယ်ရှိုက်ပြီးတာနဲ့ပြက်သွားတယ်ဆိုရင်တော့ဒါဘုန်းကြီးပြောတာ ਨੇ ခန္ဓာအရှင်း ਨੇ ကြိုက်တယ်ဗောဗျာကိုယ်တိုင်လည်းတွေ့တယ်ဆိုဒီတန်းကလှုပ်တော့ဗောနာရောင်မဒီမှာ ਨੇ ရှင်းရှင်းလေးပြောနေပါလေဒါကြောင့်မလို့တမထာကို၄၅၀ရဲ့ကြီအင်းတပတ်နှစ်ပတ်ကြီ၃၄၅နာရေလှုပ်ရမယ်လို့ ဘုရားဟောဒေသနာမှာတိုက်ရိုက်ဘယ်တော့မှမပြထားအောင်အားရဖြေရခါတမာရင်ဘိတ်ကိုဘာဝေထမဲ့ပြထားတယ်ဘနနာကြီးလောက်အမှန်မပြအောင်တမာရင်တမာရီကိုဘာဝေတာရှေးဥစွာပွားများစမ်းမှကွာတမာရီပွားပါလို့ပဲပြောတယ်ဘနနာကြီးပွားမှာလို့မပြောဘယ်နည်းရပွားမှာလို့ပြောဘယ်နည်းပွားမှာလို့မပြောဘုရားကဒါပြင်တို့ကဘယ်လောက်တိလောက်မှာမလဲခဏိကတမာရီတမာရီလေးတိရဝတ္တနီပြည့်ပြတ်ကလေးမြင်ရုံပေါ့ အခုကပဲယောဂီတို့ဆရာကောင်းနဲ့တွေ့ထားလို့ရှိရင်ယောဂီတို့ဘုန်းကြီးတို့မဆရာကောင်းတမားကောင်းတည်ဥတော်ကျေးဇူးရှင်မဟုတ်စရောပြကြဥပ္ပနိတယကိုတွေ့လိုက်တော့ကျေးဇူးရှင်ကြီးကဘာပြောထားလဲယူကနာထဏီတဲ့ညီမလိုပြောရင်တမထလည်းဝိပဿနာတွေ့လွတ်တဲ့နေပေါ့တမထလည်းဝိပဿနာတွေ့လွတ်တဲ့နေပဲရှုကံမြတ်တာဥပ္ပခဝေဒနာလို့သိရင်တမထပဲရှုလဲ့ပြီးသားရောဥပ္ပခဝေဒနာလည်းမရှိတော့မရှိတော့ပါလားလို့သိရင်ဝိပဿနာပဲ ရှုရလက်ပြီးသွားရင်ရှုရလက်ကုန်သွားရင်ဥပ္ပခာဝေဒနာလေးမရှိတော့အောင်မရှိတော့မှလားလို့တွေးရင်အပြက်ကုတ်တွေ့တာအပြက်ကုတ်တွေ့တာလေဝိပဿနာပြည့်ရင်ပြ ё လားမဟုတ်ဘူးလေထွက်လင်းနေတူကဥပ္ပခာဝေဒနာလေးအစားထိုးသွားတယ်အဲ့တော့ထွက်လင်းလေးထွက်သွားတာကဥပ္ပခာဝေဒနာပါလားလို့သိရင်ယောဂီအဖြစ်ကိုတွေ့တာထွက်လင်းလေးကုန်သွားရင်ဥပ္ပခာဝေဒနာလေးမရှိတော့အောင်အဲ့ဒါမရှိတော့မှလားလို့သိရင်အပြက်ကုတ်တွေ့တာဒါကြောင့်ဥပ္ပခာဝေဒနာမှာ ဝိလေမာန်လည်းဖြစ်ပြီးတော့ပြက်တယ်လုံးထွက်တဲ့ဥပကဝေဒနာမှလည်းဖြစ်ပြီးတော့ပြက်တယ်အဲ့ဒီဖြစ်ပြက်ကိုမြင်လိုက်မှလည်းဖြစ်တာလည်းတိပြက်တာလည်းတိမှတာလည်းဝိပဿနာဒါကိုပြောတာပါတကယ်တတော်တတိရှိသည်ဖြစ်ဖြစ်အဖြစ်ကိုမြင်တယ်သံသနာကာရီပညာဉာဏ်အစဉ်ရှိသည်ဖြစ်ဖြစ်အပြက်ကိုမြင်တယ်ဗုဒ္ဓဘာသာကလည်းအဖြစ်ကိုမြင်ရမယ်အပြက်လည်းမြင်ရမယ်သမုဒိယဓမ္မဝေယဓမ္မသမုဒိယဖြစ်တာဝေယပြက်တာသတိထား

လုံးမရှုနဲ့ဗျာမများနဲ့ရှံမရှုနဲ့မမလေးရှုမမလေးရှက်အဲ့လိုရှုနေကနေတော့အပြင်းအဲ့တယ်ဆိုတာရှိပါလေဝေဒနာမှလည်းအပြင်းအဲ့တယ်ဆိုတာရှိပါလေအခု NaN တိပြဝင်လေအတွက်ဥပက္ခဝေဒနာကတော့အင်တယ်လို့ခေါ်တယ်ဘယ်ရှုွက်ကိုပဲရှုရှုကာယရှုရှုဝေဒနာရှုရှုစိတ်ရှုရှုအနာပနာကဘဆာရဘေ ယောရှိစုလို့ယုတ်ကိုတွေးရမှာမလို့ယုတ်ရဲ့ဖြစ်ပျက်ကိုတွေးရမှာဝေဒနာရှိစုလို့ဝေဒနာတွေးရမှာမလို့ဝေဒနာရဲ့ဖြစ်ပျက်ကိုတွေးရမှာစိတ်ရှိစုလို့စိတ်တွေးရမှာမလို့စိတ်ရဲ့ဖြစ်ပျက်ကိုတွေးရမှာယောရှိစုလို့ယုတ်တွေးရင်တမထစိတ်ရှိစုလို့စိတ်တွေးရင်တမထဝေဒနာရှိစုလို့ဝေဒနာတွေးရင်တမထဒါပဲဒါပြင်ဝေဒနာရဲ့ဖြစ်ပျက်ကိုတွေးမှသာလေဝိပဿနာအဲ့တော့တရားလေးထိုင်နဲ့မျက်လုံးပိတ်ထားတော့မြင် Gamma မြတ်တာဥပ္ပခဝေဒနာမပေါ်ဘူးပေါ့မြင်စိတ်မှမပေါ်တာအိုး အဲ့တော့ဗလာကြားစိတ်ဆိုပေါ်နိုင်တယ်အဲ့တော့ကြားကမြတ်မလာထပ်ဆိုကြလိုက်တယ်ဖြတ်ဆိုကြလိုက်တယ်ခွေးတန်ကြားကြကြောင်တန်ကြားကြကြက်တန်ကြားကြငှိုးတန်ကြားကြยีတန်ကြားကြဘဲတန်မဲ့ကြားကြကြားကမြတ်မတ်တာဥပ္ပခာဝေဒနာသတိထားပါအဲ့တော့ဖတ်ကလည်းဆိုကြားလိုက်တယ်ဥပ္ပခာဝေဒနာလေဖတ်ကလည်းကြားလိုက်ကြဥပ္ပခာဝေဒနာလေဥပ္ပခာဝေဒနာလေးလို့သာသိလိုက်တာဘာမှမရှိတော့အောင်အော်ဥပ္ပခာဝေဒနာလေးမရှိတော့ပါလား ထကလည်းဥပ္ပခာဝေဒနာကြိလိုက်တော့မရှိတော့ရေကလည်းဥပ္ပခာဝေဒနာကြိရတော့မရှိတော့ဒိဋ္ဌာဝါကြားကမြတ်တဥပ္ပခာဝေဒနာဟာကြားလုံးကဖြစ်တာကြားတဲ့သဘောလေးမရှိတာကပြက်တာဒါဥပ္ပခာဝေဒနာဖြစ်ပြက်ပဲဒါရုပ်ကလို့ရှုရမှာကထကလည်းအော်မရှိတော့ပါလားဟိုအတန်နောက်ကိုမလိုက်ပါနဲ့ကြားမှုနဲ့အတူတူကပေါ်လာတဲ့ကြားစိတ်နဲ့အတူတူကပေါ်လာတဲ့ဝေဒနာသမားဆိုဝေဒနာကိုရှုပေါ့ ကကာစာပပပနေ် eka na maေသ ကသေကြောကက်လမ။ကျာမာလ်။ pakက ကမ။ကမကပ။ ကံရမရှိတော့ဆိုတာကပြတ်လာပဲဒါဝေဒနာအနေဆာပေါ့ပုံလုံးကဝေဒနာပြတ်သွားတာကအနေဆာဝေဒနာအနေဆာဒါစိတ်သွင်ကြီးချက်ချက်နတ်နတ်တိတ်တိတ်ချက်ကြ ው 360မှဝေဒနာအနေဆာကိုဒီချာဟောခဲ့ပါလေတိတ်ကောင်းတဲ့တရားတွေပါအလုံးနဲ့ပတ်သက်အလုံးမတန်ကောင်းတဲ့တရားတွေပါပတိဌာဝရိယဆိုင်ပညာနဲ့ကြည်လုံးမရှုနဲ့ဗျာမမင်းနဲ့ရှာမရှုနဲ့ စန္ဒမစောနေပရိသ္သဝရိယသဥပက္ခဝေရဏနှခေါမှာပေါ်သည်မွှေးတဲ့ဘဝလည်းပေါ်ပါနန်းတဲ့ဘဝလည်းပေါ်ပါရှုလို့မွှေးကံမြတ်တန်ဥပက္ခံဝင်တာနန်းကံမြတ်တန်ဥပက္ခံဝင်တာပဲ ရှိလို့ပြသွားတော့မရှိတော့ဒါပဲသရိမြင့်ရှင်တဲ့စက်ကလေးပေါ်လာတယ်သရိမြင့်ရှင်တဲ့တဘောလေးပေါ်လာတယ်ဥပ္ပခာဝိညာဉ်ကိုကလည်းနေကြာလိုက်တော့မရှိတော့ဒိဋ္ဌာပ္ပဝိရိယဆိုင်ပါဥပ္ပခာဝိညာဉ်ဘယ်ဟာမှမမြဲပါအောင်ဒါကြောင့်မလို့အပြင်းဧည့်တဲ့နေမှာပြောင်းကြည့်ဥပ္ပခာဝိညာဉ်မျိုးလုံးဥပ္ပခာဝိညာဉ်နာဥပ္ပခာဝိညာဉ်နာခဥပ္ပခာဝိညာဉ်လည်းရာဆိုတော့ဒါမျက်စိနာနှာခေါင်းလည်းရာမှာဥပ္ပခာဝိညာဉ်လေးမျိုးပြီးတော့ကိုယ်ပါမှာကြတော့ ဘုလိုတရားလေးထိုင်လို့နိုင်ဝက်တာတာလေးရောက်ပါပြီဆိုတော့နိုင်ဝက်ကြော်လာပြီဆိုတော့ခန္ဓာကိုယ်ရဲ့မှာနာမှုတုံမှုခြင်းမှု၅ခုလေးတွေပေါ်လာအဲ့ဒါဒုက္ခဝေဒနာပဲအဲ့ဒုက္ခဝေဒနာလေးရဲ့ပြောင်းလဲပုံလေးလို့မြင်နေမှဥမာနာတာလေးကစကနဲ့နားလိုက်ချုပ်သွက်လိုက်ရှင်ကနဲ့ပူလိုက်ချုပ်သွက်လိုက်ရက်ကနဲ့ရလိုက်ချုပ်သွက်လိုက်အဲ့စကနဲ့နားလိုက်ချုပ်တာနာတာကဒုက္ခဝေဒနာချုပ်သွားတာကအနေအဆဘောင်းတော့ဝေဒနာအနေအဆ နာရဏမန်းသိနေတယ်ကလားသမထ။နာမှုလေးပြောင်းလဲဖောက်ပြန်နေတဲ့သဘောလေးနာပုံကြီးမတူတာကိုတွေ့ရင်ဝိပဿနာ။သတိတံဝိရယာဆိုင်ပညာနဲ့ကြည့်။နာရဏမန်းသိနေတယ်သမထ။ပူတာပူမန်းသိတယ်သမထ။အောက်နာအောက်မန်းသိတယ်သမထ။ဒုက္ခဝေဒနာကိုဝေဒနာသူ့ဝိရရတဲ့တည်းသူကဒုက္ခဝေဒနာကိုသိသိနေ။ဘုရားရှင်ကိုရောမြန်စီဝိပဿနာလုပ်တင်တယ်ဆိုတာအဲ့လောက်ကလေးသိနေုံနဲ့ပြီးရမောပါအောင်။ ပေါ်လာတဲ့ဝေဒနာလေးပြက်ကနေပြက်ကနေဖြစ်သွားတာကိုပဲတွေ့စီနေတာပါ။ဒါကြောင့်ကိုယ်ပေါ်မှာဒုက္ခဝေဒနာပေါ်လာတဲ့စကနဲ့ဆိုနာလိုက်တယ်ဒုက္ခဝေဒနာ။အနာဝေဒနာစကနဲ့ပေါ်လာတဲ့ရှိမရှိအကဲခတ်။အကဲခတ်လိုက်တော့အော်အခုပဲနာပြီအခုပဲမရှိတော့ပါလားလို့အခုတွေ့ရင်အခုပါလာနေတိတော့တာပဲ။ဒါစကနဲ့ပေါ်တာကဒုက္ခဝေဒနာ။အဲ့တဘောလေးမရှိတာကအနေအဆ။ဝေဒနာအနေအဆ။အဲ့တော့ဝေဒနာကအပြက်သိရဉဏ်ကမဲ့အနေအဆနဲ့မဲ့ကနေတော့ကတ်။ တတိတ္ထဝရိယဆိုင်ပညာနဲ့ကြည်လုံးမရှုနဲ့ပြံမမြန်းနဲ့ရှံမရှုနဲ့မှန်မှန်လေးရှုမှန်မှန်လေးချက်ဒါကိုယ့်ဘာမှဒုက္ခဝရဏဥမာတရားလေးထိုင်နေတဲ့ယောဂုတ္တနာတာလေးတွေပေါ်လာတယ်ပေါ်လာအနာလေးတွေကြည်နေအနာလေးဖြစ်ဖြစ်ချင်းတက်တာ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 သွားတယ်ဆိုရင်ဘာဝင်လာလဲဒုက္ခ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 လို့ညည်းသံထွက်လာတယ်ဒုက္ခချုပ်ပြဒုက္ခရောက်တယ်ဆိုတာธรรมดาပဲအဲနာတာလေးရော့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 သွားပြီတော့မှအဲ တတရလေးကအသာတို့အသာတို့အသာတို့ဦးလိုလာတယ်။တခါနာရာလေးတူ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 လာရင်တတရလေးကယောယောကျော်သွားတယ်။အဲ့တော့ဒိဋ္ဌာပေါ်တစ်ချက်တိုးနလာတဲ့ဒုက္ခဝေဒနာလေးခြုံသွားတယ်။တစ်ချက်တိုးနလာတဲ့ဒုက္ခဝေဒနာလေးခြုံလာတယ်။တစ်ချက်တိုးနလာတဲ့ဒုက္ခဝေဒနာလေးယောသွားလိုက်။ဟောဒါမျိုးလေးပေါ့။ဒုက္ခဝေဒနာကယောယောသွားရင်ဒုက္ခဝေဒနာကတူတူလာတယ်။ဒုက္ခဝေဒနာယောယောသွားရင်ဒုက္ခဝေဒနာတူတူလာတယ်။ဟောဝေဒနာကုံတာမဟုတ်ဘူး။ဒုက္ခဝေဒနာနေရာမှာတုက္ခဝေဒနာအစားထိုးလာတယ်။ အဲ့တော့ယောဂီတို့ပုံကြီးတော့ကဒုက္ခဝေဒနာလေးယော့တာလည်းသိ၊ဒုက္ခဝေဒနာလေးအစားထွက်လည်းသိ။ယော့တာတည်တော့အပြက်ကိုတည်၊အစားထွက်တာတည်တော့အဖြစ်ကိုတည်။အပြက်ကိုတည်တော့တန္တရာစေ၊အဖြစ်ကိုတည်တော့ဥစေရာပြုတ်။ဝေဒနာဘာလာလို့တိနေတဲ့အတွက်ကြောင့်မလို့တပ်ကာတွေတွေကယော့တယ်ပါလေယောဂီ။တိုးနာရတဲ့တတမှုတွေပျက်တယ်လေအတူတူပဲ။ဒုက္ခဝေဒနာအစားထွက်လိုက်၊ဒုက္ခဝေဒနာလေးပြတ်သွားလိုက်။ဒုက္ခဝေဒနာအစားထွက်လိုက်၊ဒုက္ခဝေဒနာလေးယော့သွားလိုက်။ တေလိုပဲပေါ့အစားထုတ်လိုက်ပြစီလိုက်ဒုက္ခဝေဒနာအစားထုတ်သုခဝေဒနာပြစီတာပဲသုခဝေဒနာအစားထုတ်ဒုက္ခဝေဒနာပြစီတာပဲဆိုတာကဝေဒနာချင်းမတူပုံလေးပြောတာပါခရိတာဝရိယဆံအဒုက္ခဝေဒနာလေးမှလည်းပဲပြန်ကြည့်လိုက်စကရဏလိုက်ခြုံသွက်လိုက်နောက်တစ်ခါစက်ရဲဏလိုက်ခြုံသွက်လိုက်နောက်တစ်ခါစကရဲဏလိုက်ခြုံပါလိုက်နာလိုက်ခြုံလိုက်နာလိုက်ခြုံလိုက်နာလာကဒုက္ခဝေဒနာ တတိတ္ထနာရာဂဒုက္ခဝေဒနာချုပ်သွားတာကဒါအနိစ္စပဲဒါဝေဒနာနိစ္စပဲပေါ့နာရာဂဒုက္ခဝေဒနာချုပ်သွားတာအနိစ္စဒုက္ခဝေဒနာနိစ္စပဲတတိတ္ထဝိရဆိုင်ကိုယ်မှာဒီတိုင်းမဲ့တုခ္ခဝေဒနာလေးပေါ်လာရင်လည်းဒီတိုင်းမဲ့ပေါ့ထိုင်းကစားကချမ်းချမ်းသာသာနေအခုထိုင်လို့90ဝက်ကလေးကြော်55မိနစ်လောက်ရောက်တော့မယ်ရောက်လာတော့မယ်ဆိုတော့ခန္ဓာကိုယ်ကနာမှုတမှုခြင်းမှုကာမှုတွေပြီးပေါ်လာ ခန္ဓာစားကသက်တာလိုက်တာသက်တာတာဒုက္ခဝင်တာအခုနိုင်ဝဲကြောကြောဌာနာပြီဆိုတော့မသက်တာဘူးပါမယ်ဒုက္ခဝင်တာအစားထိုးတာဒုက္ခဝရဏအစားထိုးသုကဝရဏကရောရောသွားမှာထုံကထုံစမ်းမဲတရိတာဝိရိယဆိုင်ကခန္ဓာရေလို့ရှိလိုက်ရင်ခန္ဓာရေလို့ရှိလိုက်ရင်မြည်သူ့ပေါ့ပြက်မစိတံกินလို့မရပါဘူးတရိတာဝိရိယဆိုင်ပညာနဲ့ကြ လုံးမရှုံနဲ့ပြာမများနဲ့ရှာမရှုံနဲ့ဆန္နာမဆုံးနဲ့မမလည်းရှုံမမလည်းရှက်တခါလေဝဲနေမှာဝန်တာတဲ့တောမနတာဝေဒနာလေးပေါ်တယ်။အဲဝန်တာတဲ့တောမနတာလေးပေါ်လို့ဝန်တာနေအောင်ဒါဝန်တာနဲ့တဘောလေးပါလားဝန်တာနဲ့တောမနတာဝေဒနာလေးတောမနတာဝန်တာတဲ့အခါကျတော့တောမနတာဝေဒနာပြမပေါ်လဲမနှောမှာပေါ်တယ် ဒါကြမ်းတောမနတဝိရဏမနောမာပေါ်တည်ဝမျက်ဝန္တာဖြစ်တရားတော်လက်ဆွဲနှုတ်ဆက်အကြီးကမောကတောမနတဝိရဏဘယ်မှာပေါ်လဲမနောမာပေါ်လဲအဲ့တော့ကညံကလေးနဲ့ဟောတောမနတဝိရဏပါလားလို့တိပ်ပြီးလိုက်ဆံပါတိရဲဆိုတောမနတဝိရဏကအပြည့်တိရညံကမေဟောအပြည့်နဲ့မဲ့နဲ့ကែកသွားအဆူရှူရတာမဟုတ်ပါညံလည်းရွေးနေစရာမလိုပါဘူးသူဖောက်ပြန်ပြည့်စည်တဲ့ညံဟာသူ့ရဲ့ကံလမ်းကြောင်းပဲယောကိတ္တဒါကလေးဝမ်းနေတယ်ဝမ်းနေတဲ့အကြောင်းလေးပေါ်လာဝမ်းနေတယ် ဝိအနေတဲ့ body ပါလားတော့ကညံလေးနဲ့တည်လိုက်ဝိအနေတဲ့ဒေါမနတာဝေဒနာကအရင်ဆုံးမနှမပါတော့တယ်။နောက်ကတည်တဲ့ညံဒေါမနတာဝေဒနာကနောက်မှာပါတယ်။ဒေါမနတာဝေဒနာလဘလားလို့တည်လိုက်လို့ရှိရင်ဒေါနတာဝေဒနာလေးကမရှိဘူး။ဒါပေမဲ့ဒေါမနတာဝေဒနာကအပြည့်အော်မရှိတော့ပါလားလို့တည်လိုက်တဲ့ညံကမဲ့နောက်ကမရှိတော့ပါလားဆိုတာကိုဆုံးဖြတ်နိုင်မယ်။ဝေဒနာဝေဒနာလို့တည်နေရင်တမထဝေဒနာရဲ့အပြက်ကလေးကိုမြင်လိုက်မှသာဉာဏ်ဝိပဒနာဒါဒလိဌာပါဝရိယဆိုင်ပညာနဲ့ကြည် လုံမရှုနဲ့ဗျာမမြန်းနဲ့ရှာမရှုနဲ့စန္ဒမစုံနဲ့လုံမရှုနဲ့ဗျာမမြန်းနဲ့ရှာမရှုနဲ့မမန်လေးရှုမမန်လေးရှာ เอออกเนาะตะมาดิติถาณในเนี่ยวันตาดาแล่บ่วันเนดาแล่บ่ชูการญามัตตะไสกาญามัตตันลิเนี่ยเว้ยဆိုရင်တော့ឧបေค္ခာဝေဒနာလေးပေါ့ဝันตาဝันเนกินกินပြီးတော့ชูชายနေឧបေค္ခာဝနာမနှ้อมมาလဲပေါ်နေมาလဲวันตาวันเนกินလို့ชูชายနေตะมาดิติถาญชูชายနေလာဒီឧបေค္ခာဝေဒနာနှောက်มาလဲပေါ်ပါလဲဇာឧបေค္ခာဝေဒနာปေါ်ญาနှစ်ဌာนะ နာတိပြမှာလဲပေါ်တယ်မနှောမှာလဲပေါ်ပါတယ်ဒါလည်းသတိထားတော့ဒါじゃမဟုတ်အပြင်ဧည့်တွေက6ယောက်အိမ်တွေက3ယောက်အတွင်းဧည့်တွေက3ယောက်6 3 3ပေါင်းလိုက်တော့ဝေဒနာနုပတ္တနာရှုပွားနေအရှိကံတရားအလုံးစက်3ပါးရှိပါစက်2ပါးရှိပါတယ်အဲ့ဒီစက်2ပါးပေါ်ရာဝေဒနာကိုလှည့်ရှုပါ နာမထုံမကျင်မကြိုက်မခင်းမလို့မလို့ပါနဲ့နာရာကဒုက္ခဝေဒနာနာရာလေးတက်တာကဒုက္ခဝေဒနာအစားထိုးတာအဲ့ဒါကိုနာတော့ကဒုက္ခဝေဒနာတော့သိတယ်အစားထိုးတဲ့ဒုက္ခဝေဒနာမသိတဲ့အတွက်ကြောင့်ဝေဒနာကုန်ပြီလို့လွတ်ပြစ်တာဒါကြောင့်အစားထိုးတာမသိရင်အုပ်စေတာဒိဋ္ဌိလို့ပြောတာဝေဒနာကုန်ပြီလို့ယူလိုက်တာအုပ်စေတာဒိဋ္ဌိမှယူတာခန္ဓာပေါ်ညံမရောက်တိတ်တိတ်ချာချာဂတ်ကနန ကြည့်간ကြက်ကြရှင်းပြတဲ့ဆရာသမားနဲ့မတွေ့လို့အမြိုင်းနစ်နာလဲ။ဒါတဏိဒဘာဝိရ ਿਆ ဆိုင်ပါ။နာနာလေးတသက်တိုင်းဒုက္ခဝိရဏအစားထိုးတာပဲ။ဒါကနာတဲ့ဒုက္ခဝိရဏမရှိရင်အစားထိုးမှတုခဝိရဏရှိမယ်။နာနာလည်းမဟုတ်ဘူးဆင်းရဲတာလည်းမဟုတ်ဘူးဆိုရင်ဥပ္ပခာဝိရဏပေါ့။ဝိရဏကင်းလို့မှမြန်အောင်။ဝိရဏကင်းရင်ဒါတည်တယ်လို့ပဲခေါ်တာပဲ။တဏိဒံဝိရ ਿਆ ဆိုင်ပညာနဲ့ကြည် လုံးမရှုနဲ့ဗျာမများနဲ့စန္ဒမစုံနဲ့မမန်အင်္ဂလိပ်ရှုမမန်အင်္ဂလိပ်ရှက်တရိဒါဝရိယဆိုင်ပညာနဲ့ကြည့် ဝေဒနာလေးတွေပ so ြောင်းလဲပု <igue> ံကိုတွေ့နေရင်ဝိပဿနာဝေဒနာပဲတွေ့နေတယ်သမထာနာတာပဲတွေ့နေတယ်သမထာနာမှုလေးရမတူပုံပြောင်းလဲပုံတွေ့ရင်ဝိပဿနာချမ်းသာတဲ့ဒုက္ခဝေဒနာကိုတွေ့နေတယ်သမထာဝေဒနာလေးရဲ့ဒုက္ခဝေဒနာလေးရဲ့ပြောင်းလဲနေပုံလေးကိုတွေ့နေရင်ဝိပဿနာဒါသမထာနဲ့ဥပဒနာခွဲတာပါသတိထဗုဒ္ဓ ਿਆ ဆိုင်ပညာနဲ့ကြည့်လုံမရှုံနဲ့ပြန်မများနဲ့ရှာမရှုံနဲ့ ဆန္နမစနဂိယယောဂိပံသူတော်ကောင်းသူယောဂိတို့တည်းတတ်မှတ်ပင်ထရတဲ့ထိုင်ချင်းဣရိယာပုတ်ဖြင့်ရှုမှတ်ပွားများအာထုတဲ့အချိန်ပြည့်လို့သွားပါပြီသူတို့ကြောင့်ယောဂိတို့သည်မိမိတို့ရဲ့ဣရိယာပုတ်ကို တဏှိပဒံတရား၄ပါးလက်ခံထားပြီးတော့တရားဖြင်းချင်းစွာဖြင့်ကြောင်းနိုင်ရွှင့်နိုင်ကြပါ၏ယောဂိအပံသူတော်ကောင်းတို့